ကမာယုမြို့နယ်ဦးဝိဇာရလန်းနှင့်ရွှေလီလန်းတောင်ရှိအမျိုးသားစီလုံးညညရေးနှင့်ငြိမ်းချမ်းရေးဖော်ဆောင်မှုဗဟိုဌာန NSPC ရုံးဝင်းအတွင်ဇန်နဝါရီ20ရက်မိုးလဲတနိုင်ခွဲခန့်ကပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းအဆိုပါနေရာနီးနေထိုင်သူများထံမှသိရပါသည်အဆိုပါပောက်ကွဲမှုဟာ NSPC ရုံး၏ဦးဝိဇာရလန်းဘက်ချမ်းတွင်ဖြစ်ပွားခဲ့ခြင်းဖြစ်ပြီး၎င်းလမ်းပေါ်မောင်းနှင်လာတဲ့မော်တော်ယာဉ်တစ်စီးကလက်ပစ်ဘုံးဖြင့်ပစ်ပေါက်သွားကြောင်းကနဦးသိရပါသည်အဲ့ဒီပောက်ကွဲမှုကြောင့်ရုံးဝင်းအတွင်ရှိကားတစ်စီးဘုံးဆားထိမှန်ကထိခိုက်ပျက်စီးမှုရှိခဲ့ပြီးမပေါက်ကွဲသေးတဲ့လက်ပစ်ဘုံးတွေ့ရှိတာကြောင့်သဆိုင်ရာကဖောက်ခွဲဖြက်စီးခဲ့ကြောင်းသိရပါသည်အစောပိုင်းပောက်ကွဲမှုနဲ့ပတ်သက်ပြီးဦးဝိဇာရလမ်းဘက်ကားပေါ်မှရုံးဝင်အတွင်သို့လက်ပစ်ဘုံးဖြင့်ပစ်ပေါက်ခဲ့ပြီးပောက်ကွဲမှုကြောင့်ရုံးအတွင်ရပ်ထားတဲ့ကားတစ်စီးမှာဘုံးဆများထိမှန်ခဲ့ကြောင်းလုံခြုံရေးတပ်ဖွဲ့ကရှင်းလင်းစဉ်မပေါက်ကွဲသေးတဲ့လက်ပစ်ဘုံးတစ်လုံးထပ်မံတွေ့ရှိကြောင်း News of Myanmar သတင်းဌာန၏ Telegram တွင်ဖော်ပြထားပါသည်